တော်ထဲမှာမရေချင်းခံရရဆိုပြီးတော့တည်င်းတွေထွက်ပေါ်နေခဲ့တဲ့တေးဥဆောင်များနေကြီးလွင်ချန်နယ်ပီပရိသတ်ကြီးအားလုံးနဲ့မင်္ဂလာပါခင်ဗျာညနေရှူလင်းကတော့အနုပညာလောကရဲ့မှာရှက်တီခဲ့တဲ့အချိန်သိမ့်မကြသေးပေမဲ့လည်းအနင်းစွာနဲ့မတည့်ရသူမရှိလောက်တူကိုနာမည်ကြီးခဲ့ပါတယ်သူမကကြားစရာစကောက်နိုင်ကိုလည်းပြည်ပြောင်းတေးဥဆောင်နိုင်ကတော့အနုပညာလောကရဲ့မှာလည်းနာမည်တစ်ခုကိုခိုင်မှာရရှိတာ
ည်းပြုလုပ်ပေးလေရှိပါသေးတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲမြန်မာနိုင်ငံတကြီးပွားသူ့ကိုပတ်စံနေတဲ့အစားအစရာတွေတွန်းလူပြတာကိုပရိသတ်ကြီးဝမ်းသာကျေနပ်သေးဖို့သူမရဲ့ Facebook စာမျက်နှာတက်ပေါ်မှာဝေမျှထားခဲ့ပါတယ်။ပရိသတ်တွေကလည်းထုတ်လွှင့်ရတဲ့ကလေးကိုတစ်ဆင့်ပြန်လေး share ကြပြီးတော့မြန်မာနိုင်ငံလူများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်။ဒီနေ့မှာတော့မြန်မာနိုင်ငံရေလင်ကနေပိုင်းဆိုင်ရာကျူးလွန်ခံရပြီးတော့စိုးစိုးရွားရွားအခြေအနေနဲ့ရင်ဆိုင်နေရတယ်လို့ပုံပြက်ပြီးရေးသားထားတဲ့အကြောင်းအရာတွေလူမှုကွန်ဆာမနက်တပေါ်မှာပြန့်နှံ့နေခဲ့ပါတယ်။အဆိုပါအကြောင်းအရကိုတက်မတော့သားဆိုတဲ့ Facebook အကောင့်ကနေဖြန့်ဝေလာခဲ့ရဖြစ်ပြီးတော့မြန်မာနိုင်ငံရေတွင်အချင်းကရိုက်ကူးထားမှုရဲ့တပုံတွေနဲ့တူတူအဆိုပါသတင်းကိုဖြန့်ဝေလာရလေဖြစ်ပါတယ်။ရေးသားမှုရဲ့တဲမှာတော့မြန်မာနိုင်ငံရေလင်ကတော်ရင်တနေရာတွေမှာဘာသာကြားအမျိုးသားတအုပ်စုရဲ့အလိုမတူတားမရပြုချင်းခံရပြီးတော့လက်ရှိအချိန်မှာတော့ထိုင်းနိုင်ငံတွင်မှာဖြစ်တယ်လို့နေတိုင်းစားတောက်နေရပါတယ်လို့ရေးသားထားပါတယ်။အဆိုပါရေးသားဖြန့်ဝေမှုကနိုင်ငံတော်သူ9000ကျော်ရှိပြီးတော့ထပ်ဆင့်ဝေမျှသွားသူများလည်းမနေမတော်ရှိပါသေးတယ်။တိုးဆောင်မြန်နေရှိလေပေါ်တိုက်ခိုက်ထားတဲ့အဆိုပါသတင်းကိုတော့အတည်ပြုနိုင်ဖို့ထိန်းချုပ်နေနေမှာရှာဝေစစ်ဆေးနေစေပဲဖြစ်ပါသေးတယ်။စစ်ဆေးမှုရလက်ကတော့ထိုသတင်းကလုံးချက်နိုင်တဲ့သတင်းမှတစ်ခုဖြစ်ပြီးတော့လူမျိုးနေမျိုးကိုရောက်ရှိနေတဲ့အမျိုးသမီးရဲ့အမျိုးသမီးရဲ့တော်တော်များများလည်းအခုလိုမျိုးသတင်းမှိုက်နဲ့တိုက်ခိုက်ခံနေရတယ်လို့ဆိုပါသေးတယ်။ဒါပြင်တိုးဆောင်မြန်နေရှိလေကထိုင်းနိုင်ငံမှာနေတဲ့မဟုတ်ကြောင်းလည်းသိရှိရပါသေးတယ်။သူမရဲ့စိတ်တကပြင်းထန်လွန်လာပြီးတော့မဟုတ်မကန်တဲ့စိတ်တကြောင့်ပဲလူလဲနဲ့ရှုံးပေးမဲ့သူမဟုတ်ဘူးဆိုတာလေအားလုံးကသိကြပဲလို့ထင်ပါရခင်ဗျာ။ဟုတ်ကဲ့ပါအဆုံးလေးကြည့်ပေးကြပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရစေ။အနုပညာတဲ့တင်လေးတွေကိုပေါ့ပေါ့ပွားလေးကြည့်ကြရင်တော့ channelp ကို subscribe လေးနင်ခဲ့ဖို့မမေ့နဲ့နော်။